ီးကပို့ပြီးတော့တောင်းပေးလိုက်တယ်ဒါပေမဲ့ဒီ1ကခုနကမတီရီယယ်ဖြစ်ပြီးဖြစ်ရမဟုတ်ဘူးတကယ်ကိုစစ်မှန်တဲ့ဟာပေါ့နော်ကို MPA တက်တင်တယ်ဆိုရင်ကိုတကယ်ကိုနည်းနည်းကပါနဲ့ပို့ပါအောင်လည်းမနေရှိတာပေါ့နော်ကျွန်တော်တော့ခုနကျွန်တော်ဒီ1စမှုကြည့်တယ်လုံးဝတက်တင်တယ်ဆိုတာကျွန်တော်တကယ်ဖြစ်နေတာပါပေါ့နော်ဒီခုနဟိုတကယ်ကိုကျွန်တော်တရားတွေပါကြီးဟိုနော်ဆရာပြခင်ဗျားတွေအလုပ်လုပ်နေဆိုတော့နော်သူတကယ်ဟိုမှာတော့စိတ်ပါရမယ်ခင်ဗျားတို့လို့စစ်တိုင်းဖက်ရှင်နေတဲ့ကိုကဘုန်းကြီးကမှပဲဟိုဒီကိုကိုဟိုဒီကောင်းဖြစ်ဖြစ်လားပေါ့နော်ဒါပြောတော့မဟုတ်ဘူးသူတကယ်ကိုစိတ်ပါမှာပဲတကယ်လုပ်တယ်ပေါ့နော်သူစိတ်ကိုလည်းအမြဲတမ်းဟောပေါ့ဒီတကယ်ဟိုအတက်မှန်နေပဲကျွန်တော်နောက်ပိုင်းပို့ပြီးတော့တံခိုးထားနေတယ်ဟိုကိုစိတ်ကတော့လို့ပဲခုနကအချင်းချင်းကြည့်ရရေပို့ရှိတယ်ပေါ့နော်ကိုအမြဲတမ်းဝင်နေဒီတက်ပြီးတော့ပို့တယ်ပေါ့နော်ကျွေးလေပေါ့ random လို့ကိုပို့ပါပို့ရတာဖြစ်နေအဲ့တော့ပဲပို့တယ်ဆိုတော့ကျွန်တော်အရင်ကတော့ပြောပါရယ်နောက်ဆုံးအဲ့လို one day မှာကိုတကယ်စစ်မှန်တဲ့တကယ်ဟိုကိုရပြီးတော့ကိုကျင်တတ်မယ်တကယ်ပေးတတ်မယ် one day ပဲကျွန်တော်ပို့ပြီးတော့ဟိုခုနောက်ပိုင်းပို့ပြီးတော့ကြိုးစားပြီးတော့ရှာပေါ့နော်အဲ့တော့မှမပြောရဲခုနအိမ်အောင်ပြမလားတော့ဒီ one ကတော့ကျွန်တော်တကယ်ဒါတော့ပို့ပြီးတော့ကျွန်တော်ထင်ပါလောလောဆယ်နော်ဘာမို့ကိုရတယ်ဒီတော့ဘာဘာလို့မနေတဲ့ကျွန်တော်လည်းမမြင်သေးဘူးเนาะတကယ်ပြန်ကြောက်ပါကျွန်တော်လည်းဒီဟာကိုကျေပင်းလာလို့ကျွန်တော်စဉ်းစားပါတယ်ကျောင်းလေးကြီးမြင်ပါလို့ရေးပြီးပြန်လာတော့ဒါရှိရသူတွေကကောင်းပြောတာပေါ့ပါတယ်ကိုရှိရခွင့်ရေးမှာကိုတကယ်เนาะငါကဘတ်မရှိပဲဒီဟာကိုပို့ပြီးတော့အဲနည်းနည်းစောင့်ကြည့်လိုက်မယ်ပေါ့နော်ကိုရှိရရှိတော်ကနွားလာပြင်းပြောင်းသွားမှာဆိုတော့ကိုပြင်းပြောင်းသွားတော့ဆိုတော့ကျွန်တော်နည်းနည်းစောင့်ကြည့်ပြန်ပါတယ်ဆိုင်းစီယာပရက်ရှာမမိုးစီတင်ပြလိုက်တယ်โอเคမမုံမရတယ်ကျွန်တော်လည်းကျွန်တော်လည်းဆိုတော့ဘုရားကသာတော့မှာတော့ငွေတော့မှာပါလူရဲ့လို့ဖြစ်လာရင်တော့ကိုယ့်ရဲ့မျိုးသက်ထားရမယ်ဆိုတော့ဒါတော့ဘုရားကသမိုင်းမိတာကိုလို့တော့ဆိုလေအဲ့တော့သမိုင်းမိတာကိုလို့ဒီလိုဆိုတော့ပေါ့ဒါတော့ဒီနိစ်ကိုပဲပေါ့ကဲဟောရည်တော့ကိုတို့ဒီစီစဉ်လင်းရတယ်လူငယ်တွေအတွက်ကျွေးကောပညာလေးတွေတိုးပွားသင်ဖို့ဒီလိုလုပ်ကြတာဆိုတော့အာကိုတို့တိုင်းပြည်ပြည်သက်တွေကိုအဓိကတင်ဆက်တဲ့ program ဆိုတော့ကျွန်တော်တိုင်းပြည်လူငယ်တွေအတူတူနိုင်အောင်ပေါ့ဆိုတော့ဒီကလည်းတကယ်ကမ္ဘာထိပ်တန်းနိုင်ငံကြီးမှာအောင်မြင်နေတဲ့လူငယ်ချင်းတယောက်ပဲဖြစ်တော့သူတရားလူငယ်တွေကသူတို့ဘဝမှာအရင်ကဝမ်းကြိုးဘလို့ခွဲခြမ်းသိချပြီးတော့ဒီနေ့နဲ့ချိန်ပါတော့ရှိတာပေါ့ဒါမဲ့ညာလို့အဖြစ်လူငယ်တွေသူအဖြစ်အောင်မြင်တဲ့လူငယ်တွေကသူတို့ site ကိုအဲ့လိုကိုဘလို့ဝဲလမ်းဆက်သွားကြလဲဆိုတာလေးရှင်းပါကျွန်တော်တော့များများတွေ့ရတော့ဘာမှမဆိုတိုင်းပြီးတော့စစ်မှန်တဲ့ဘဝနဲ့မိနဲ့ပတ်သက်ပါတယ်ဒါပဲဆိုတော့အဓိကတော့များများနောက် generation တွေကိုကျွန်တော်တို့တောင်းပို့ပြီးတော့ဟောပြီးချို့တွေကတော့ family တွေလည်းဖြစ်တိုင်းတည်းကျွန်တော်တို့လုပ်ငန်းကြီးလုပ်နေတဲ့အချိန်ကတော့မတူတဲ့ဘဝတွေကကျွန်တော်တို့ခေါင်းကိုမရှိသေးချင်ကျွန်တော်တို့ decision ကိုချတာတက်တာပါအဲ့နဲ့ပါဝတ်မယ်ဆိုတော့ပါမယ်ဆိုတော့အချင်းချင်းအဲ့တော့ဒီချက်တွေကိုတော်ပြီးမှထားလိုက်ကျက်တယ်လို့ပြောလို့ရတယ်။အဲ့ကြောင့်အဲ့ဒီချက်ကဝတ်ဆိုတော့စိတ်ချက်ကကျွန်တော်ပြန်တက်တာပါ။စိတ်ချက်ကကျွန်တော်အချင်းတက်တာပါ။ဆုံးချက်ကျွန်တော်ခေါင်းချုပ်တော့ကျွန်တော်မှ decision တွေလုပ်ရအများကြီးကိုတကယ် focus လုပ်အောင်လုပ်တာအပြောက်ကြည့်ချင်းဆိုတော့နောက်ပိုင်းနေရင်လည်းအဲ့လိုမျိုးချက်လာတာတွေ့ရပုံမှာဒီချက်သုံးနေတဲ့ဘောင်းတူရင်းနဲ့ပြင်ဆင်တဲ့ bar ဒီလိုပဲအဲ့တော့ကျွန်တော်တို့မှာလည်းအဲ့လိုမျိုးပဲဟိုဟိုရုပ်ထုကိုအားမပေးချင်အခုံးလေးပတ်ကံတာလေးကိုအားမပေးချင်တကယ်အနှစ်သာရရှိတဲ့one ကိုကျွန်တော်တို့တော့အားပေးတကယ်သူတို့ life တွေ participation လို့ဆိုတော့ now generation တွေကကျွန်တော်တို့ကကျွန်တော်တို့ side တော့ဟောပို့ပြီးတော့ဟိုပြန်တတ်တယ်လို့ထင်တာပဲပို့ပြီးတော့လည်းမှာပို့ဖြစ်တယ်လေခဏပဲကျွန်တော်တော့ကြည်လာမှနားလဲလာတာသူတို့ကအမြင်တွေရနေဘုရားသားဆိုရင်ဘုန်းကြတော့အသီးစက်လေးနဲ့နေကြတယ်သူတို့တော့လူချင်းစိတ်ရကြီးတော့အဲ့တော့ဟိုဥပါဆိုရင်ဒီကားတွေက transportation အမြင်တွေပဲတတိခုနေတယ်ပဲဒါမှမဟုတ်ဘာသာပြန်ပြီးပြန်လာတာဟို priority မှာ positive thing မှာပို့တော့ကျွန်တော်ကအဲ့လိုမျိုးနေတော့သူ့လိုချင်တဲ့ focus ငါသုံးတိချင်ချစ်ချင်တဲ့အဲ့ focus ကိုလည်းရအောင်လုပ်လို့ဆိုတာ channel ဥစ္စာတွေကဟိုမရှုပ်တော့ဘူးသူ့လိုချင်တာမများတော့အဲ့တော့ဒီမှာလူငယ်တွေလည်းကျွန်တော်အကြံပေးချင်တာကျွန်တော်ကြားနေရတာပေါ့တော်တော်များများကက
လူလူလေးရုပ်ထုတ်ကြီးကခရမ်းများတယ်စိတ်ကတော့ဘဝနေတယ်ခရမ်းများတယ်အဲ့တတော် motivation ရှိတယ်ဒါပေမဲ့ motivation ကမားနေတယ်ဘယ်တော့များမိမဲ့ဘဝမှာပါလို့ရှင်တယ်ဆိုတော့ဘဝမှာဖြစ်တယ်ဘဝမှာပါဖြစ်ချင်တယ်ပါလို့ရှင်တယ်ဆိုတော့ဘာမှမဖြစ်တော့ဒါပေမဲ့ပါလို့ရှင်တာတော့တော်တော်သိတယ်တယ်လီဖုန်းလို့ရှင်တယ်ကားကောင်းလို့ရှင်တယ် Airbnb တွေ့ရှင်တယ်အဲ့ဒါတော့တော်တော်သိတယ်ကိုယ့်ရဲ့ direction လေးမားနေမှာဆိုတော့အဲ့ဒါအတိုင်းပြောလည်းကဲပြီးပါပါတယ်ပါပါတယ်ရောက်မှာပါတယ်ကျွန်တော်တို့ဒီမှာတော့များတော့အဖြစ်အဲ့ဒီဟာကိုဂုတုပုံပြန်ပြီးပြောမလားဒီလိုမျိုးပေါ့ဘယ်တော့တော့ဒီဝတ်တဲ့ကာလာကြီးပို့ပုံပေါက်ပြရကြတယ်လို့ခံယူတယ်အဲ့ဒီလိုဝတ်တဲ့သူကိုလည်းပတ်ဝန်းကျင်ပေါ်မှာအရှင်ကြီးရဲ့လို့ယူကြတယ်အဲ့ဒီလိုဝတ်နိုင်စားနိုင်မှလည်းဒီဝင်စားတယ်လို့ယူကြတယ်အဲ့ဒီ wrong direction ကိုပေါ်တော့ပြောသွားတယ်အဲ့လိုဟာလို့ရကျွန်တော်တို့လူငယ်ကြီးပေါ့ကောင်းမှုကိုတော့ကြည့်နေတယ်ဆက်ပြီးတော့အခုပြောသလိုပဲအခုပြောတာတော်တော်ပြန်ရရပါတယ်အခုအတွက် decision မိုးလင်းတဲ့အလုပ်ရတဲ့ decision တွေညားလိုက်ကိုတကယ်သွားတင်တဲ့ focus မလုပ်နိုင်တော့ဟုတ်ကဲ့မတိတာပဲမနေတဲ့သူကကိုလိုလာကလေးကဒီအတွက်စဉ်းစားနေရအင်ဂျင်တွေဟိုးဖို့ထားလို့အစအဒီဘက်သွားမယ်ဆိုတော့ AC ကန်အလား channel ကန်အလားဆိုတော့အစဒီလိုမျိုးရတော့ကျွန်တော်ဒီမှာဆက်လုပ်တယ်ဒါကတော့အရာကိုဒုမင်းတို့ကမောလို့တော့ဆန္ဒဖိတ်ပြန်သူတွေကယဉ်ကြည့်တယ်ဆိုတာကလည်းလူငယ်တွေရဲ့ဘုံပေါ်တယ်ဆိုတော့ high end ဆန္ဒဖိတ်မဲ့အဲ့ဒါဆိုတော့ပုံပြီးတော့ဝင်ပြီးတော့လူငယ်တွေကိုပြောပြတယ်ဆိုရင်ကျွန်တော်တို့လုပ်နေတာကအတူကြောင်းလေးဘာလို့လဲရုပ်ရှင်အတွက်လုပ်နေတာသူများခရီးသားကို pretend လုပ်နေတာဆိုတော့အဲ့လိုဘက်ကအသာပါတယ်တကယ်တမ်းကတော့သူက simple ဆိုတော့အကုန်လုံးကရိုးပေါ်တယ်ကြည့်နေကြတာဒီမင်းသားဒီလိုပေါ်တယ်ဒီမင်းမျိုးဒီလိုပေါ်တယ်လူရလည်းတိုက်လို့ချင်ကြတယ်ကျွန်တော်ကြားဖို့လို့ပေါ့အဲဒီငယ်တော့ရွှေပြန်ကူကတက်မုံနဲ့ကြော်ညာတယ်ဟိုရွှေရအများကြီးလေလူရလိုင်းမှတက်မုံကူဝတ်တဲ့ရွှေလိုချင်တယ်သူကဘယ်ဟာတော့မှတက်မုံဝတ်တဲ့ရွှေကိုတော့ဘာလို့ဆိုတော့အဲ့လိုမျိုးပဲပေါ့နော်လူတွေကိုရိုးပေါ်တယ်ကိုကောင်းတဲ့တော့ကိုလိုက်သိခြင်းနဲ့ဒီဝတ်သားကိုပေါ်ဝတ်သားလာလာဝတ်မှာဟိုရုပ်ရုပ်တာတော့မဟုတ်ပါဘူး။ညောင်းပါဘူး။ဝတ်သားကမ္ဘာတော့ချစ်ဖို့အဲ့တော့ဟိုပရက်ရှာတော့ဒီ entertainment ဖြစ်ဖို့ဟုတ်ကဲ့ဟောဟုတ်ပါတယ်။ကိုတို့နောက်ပိုင်းတွေချို့ပါတော့ချို့ရတယ်သိတာလေ။ရင်တော့ fail တယ်ဟောနောက်ပိုင်းတော့ချို့သိတာ။ဒီဝတ်သားဒီဒီစရာရင်းဒီဒီပါလို့ရှိပါသူကလည်းဒီနောက်ကိုပါလို့เนาะသိရတယ်ဘာဒါတော့ကိုယ့်ရဲ့အဲကိုယ့်ရဲ့အသိနဲ့ဆိုင်တာပေါ့เนาะအသိနောက်ကြတယ်ဒီဆိုဘာလို့လဲဘာလို့ပြောရလဲဒီ Facebook တွေလို့ဆိုရင်လေရောညားဆိုတွေ့ရဒီချက်အစုပ်လေးနဲ့ပါเนาะကာမောင်းဘောင်းမီတူလေးနဲ့ကာမောင်းလည်းသူတို့ဆိုရင်ဘာမှအညာလာလို့မပါဘူးเนาะကာမောင်းလည်းဟိုလာတဲ့ကအမောင်းလေးနဲ့သူတို့ကပို့ထုတ်လို့ပြန်ပြီးတော့ပါကြတယ်เนาะသူတို့ကတကယ်ကိုနိစ္စဝန်ဘောင်းစီပါလို့ဆိုသတ်ချင်ပါတကယ်စိတ်တန်းဘာဒီကတော့ဒီမှာမရှိတော့ဘူးเนาะသူတို့မှာအဆောင်ရောင်နေတဲ့အဲ့တင်မှန်တယ်ဟိုဒီကဘာမှမဖြစ်တယ်လို့ပဲပြောတယ်လို့ပြောချင်ပါတယ်အပြောကိတ်ဆိုလည်းသူကဒီဂျင်မောင်းတကယ်နဲ့ဒီဘာပေါ့နော်ဒီဆွဲတာလက်ရှိနေကိုပဲသူကအသက်လုံးနေနေတာဖြစ်သွားတယ်ပြီးတော့အဲစတီဗ်ဂျော့ဆိုလည်းဒီဟိုလက်ရှိတဲ့ဘာပေါ့နော်ဒီအမဲအင်းကြီးကြောင်ဒီချက်လက်ရှိနေလို့ဒီဂျင်မောင်းကြီးအရှုပ်နဲ့တည်းဝေါကင်းရှုပ်နဲ့အသက်လုံးပြေးနေလို့ဆိုတော့နော်အခုအဲ့လိုပဲကျွန်တော်လည်းကိုဖိလစ်ကိုကြည့်ပြီးတော့လည်းဒီချက်စားပြီးတော့ဒီချက်တွေအများကြီးပြောတာဟုတ်ကဲ့ဘုရားကခရီးသားရကုနာပြောတော့ပါပဲစိတ်တန်းလုပ်နေရတာဆိုတော့ဘုရားသားရုံးမလို့ရတယ ဒီဘိုင်းမှာလည်းဒီ entertainment တွေပါတယ်သူတို့လူတွေကို
ချစ်တယ်လို့ဟုတ်ကြတယ်သူတွေကချစ်တယ်လို့လိုက်တော့ဆိုလို့ဒါတော့သူခွဲခြားကြအောင်ဘယ်လိုလုပ်လိုက်တော့ဒီနယ်လို့တော့လောကအတော့ဒီ session ဆိုတာကလုပ်ဖို့ဟုတ်ကဲ့လုပ်ဖို့ဒါတိုင်းကိုမပါနေရတော့ဘာလို့စွတ်တော့စွတ်ကြအောင်နော်သူတွေကိုဒီတိုင်းပြီးလိုက်အဓိကတော့စွတ်ကြအောင်ဒီတက်ဖို့ဆရာတော်ကအားလုံးပဲပါတော့ဒီတော့မှစွတ်ကြတော့ဒီမှာဘာဖို့ပေါ့နော်ဒီလိုလေးနဲ့စွတ်ကြအောင်အဲဒါကိုပြန်သွားတက်ဖို့ step by step ပေါ့နော်ဥမာတော့ခြေရနေကြာလေကျွန်မစင်တာတော့လေကျွန်မကလိုဂိုမင်းကဒီချက်နဲ့ပေါ်နေပေါ့နော်ဒီမောက်ကြီးကိုလည်းပေါ်နေပုံမှန်ဒီလောက်ကိုမင်းကြည့်လေအဲ့ဒီ confidence ကဘယ်လိုမှရှိတယ်ဒီငယ်လေးတွေမှာတော့သူတို့ကဒီ confidence ကိုရလာဖို့အတွက်ကိုတိုးဝင်နေရလို့ဆိုတော့လေတက္ကသိုလ်ကသူတို့ကဒါလေးကို equipment လို့သဘောထားတာပေါ့နော်ဒီမှာဒီအဆောင်ကြောင့်ဒီပါလာနေသူရဲ့အားလေးဖြစ်တာပါတကယ်ဒီ volume လေးစင်တာပြီးတော့သူ့နေရာနဲ့သူဝင်စားအောင်တော့ကျိုးစားနေတာလေးရတယ်လေဖြစ်နိုင်ပါတယ်ဟုတ်ပါတယ်သူရတဲ့သူပေါ့နော်ကိုလိုမျိုးရှိခင်ကတော့တကယ်ကဟိုဆွဲရတယ်ပေါ့နော်ကိုလိုချက်သွားတဲ့ချိန်မှာမဆွဲရဘူးပြောင်းတယ်ဘာလို့လဲသူကစိတ်ချစ်သွားတယ်သူရဲ့confidence ကိုကြားနေတယ်ပေါ့နော်ဒါပဲအရင် balance လို့ပဲဆက်ပြောတာပေါ့နော်ဒီကျေပေါ်အသိဉာဏ်နဲ့ညင်လာတော့ပင်ကိုသိတယ်ဆိုတာပေါ့ပါသူရလို့ဖြစ်လာတော့လေဟိုဒီကြည့်ရကြည့်ချင်းကြည့်ရမှာဟိုကြည့်ချင်း memory အခုတို့လည်းပြောရတယ်အချင်းကြီးခံနေတယ်ဆိုတော့သိတဲ့ခံတယ်ဒီဘက်မှာရှိရအောင်အခုတို့လည်းလည်းဆိုရင်ဟောကောင်းလေးတွေဆိုတော့ကောင်းလေးတွေချင်းကြည့်အောင်လုပ်ရအောင်ဟုတ်ကဲ့ဆိုတော့ပြန်ကြားရအောင်ဆိုဒီကြားရထုတ်လိုက်တဲ့ကောင်းလေးကိုကြည့်ပါမယ်ဟုတ်ကဲ့ဒါမျိုးကလည်းပါရပြင်လေးရအောင်ဟုတ်ပါဘူးဒါလူသူရဲ့စိတ်ပါပဲဒီတော့အဲ့လိုမျိုးမတတ်နိုင်တဲ့လူတွေကြားတော့လည်းအဲ့ဒီကအလိုလိုနေခုနက1တည်းစိတ်များလာပြီးတော့အဲ့ဒီလူတွေ pressure ဖြစ်လာတယ်ဒီတယောက်ကတန်ဖို့တကယ်သူတို့ကတော့သူကတက်ကသူရဲ့တန်ဖိုးကိုမှန်ကြီးရတဲ့ဒီဝန်ကြီးကြောင့်သူ့ pressure ဖြစ်ပြီးသူ့တန်ဖိုးကိုမတိမအောင်လုပ်နေတယ်။အဲ့တော့ဒီတိုင်းမှာတော့ human right human dignity ကို degree နဲ့ဒီလိုမျိုးပေါ့ဒီတိုင်းမှာဝေးရတဲ့သူ့စိတ်ကနေပေါ့ဒီတိုင်းမှာရှိနေတာသူ့တန်ဖိုးတဲ့ကိုရှိတာသူ့တန်ဖိုးကလည်းတော့မှလည်းရှော့ထွက်ဖို့သူ့တန်ဖိုးလည်းကိုတန်ဖိုးထားတတ်ဖို့အဲ့ဒီလိုအတွေးခေါ်နေတဲ့လူတွေကရှိနေတော့ဟိုနာကြက်ကပြင်ဆင်ကြရမယ်လူငယ်တွေဘာကြောင့်ကြိုးနေရလဲဆိုတော့သူတို့တိုင်းပြည်မှာဒီနေ့အဲ့လိုလူငယ်အကြီးအကျယ်ညားနေတဲ့သက်သနာလို့ပြောရမလားကောင်းတာလို့ပြောရမလားသူရင်းပြလို့ပြောရမလားကျွန်တော်တို့လူကြီးမှာလူငယ်အကြီးအကျယ်ကဆုံးသက်များနေတယ်အဲ့တော့အဲ့ဒီလူငယ်ကြီးရဲ့အတွက်နာကတ်အလုပ်ကန်ခွင့်လန်း future တော့ပါလေဆိုတာအရာအရင်ကြီးတယ်အဲ့ဒါကျွန်တော်တန်းကြီးရဲ့ future ပဲအဲ့ဒါကြောင့်အဓိကတော့သင်ကိုသိဉာဏ်မြင်မှဟုတ်တော့ဒီလိုပဲ။ဘာမှလာလေ၊ဘေဟာကမြင့်တဲ့၊ဘေဟာက1ဆိုတဲ့ဒီငွေတွေပွဲချမ်းသိချာနိုင်တဲ့အပြည့်အစုံမှသာလေ။တို့ရဲ့ future တနည်းအားဖြင့်ကျွန်တော်တန်းကြီးရဲ့ future လို့ထင်တယ်။ဟုတ်ကဲ့။ကျွန်တော်လည်းသဘောတူတယ်အဲ့ဒါ။ဟုတ်။ဒီကိုယ်မင်းတို့ကလည်းတကယ်စစ်မှန်တဲ့1ကိုသိချဖို့ပဲရည်ကြီးတယ်။ကျွန်တော်တို့အနေနဲ့ကျွန်တော်တို့ပြောနေတာ video ဆက်သူများကိုအာသူများဒီလိုမှကိုလိုက်ရောမဟုတ်သူများဒီလိုစားမှကိုလိုက်စားပြီးတော့ဆက်ကိုပါကိုလည်းဟော original ဖြစ်တာကအကောင်းဆုံးပဲဆိုတော့ခုနပြောလို့ဘယ်ဟာတကယ်သူ့အတွက်ဝါတကယ်ဘယ်ဟာကိုရဲ့ direction နဲ့ပြီးမှ direction မှားနေမှဆိုတော့အဲ့ဒါကလည်းခုနပြောလို့ပညာနဲ့ပဲအသိဉာဏ်နဲ့ပဲထိမှန်မှာမဟုတ်ဘူးတမာလေးလို့ပြောပါကျတော့စာရင်းများဖတ်တကယ်စာရင်းများဖတ်တဲ့ channel ပါပဲအဲ့ဒါအရင်ကရေးချင်ရစာမဖတ်ရင်ကျွန်တော်နိုင်ငံချက်ခဲ့ပါဆိုတော့ကျွန်တော်နိုင်ငံမှာအနည်း90လောက်ချက်ခဲ့ပြီးတော့ဆိုတော့သူများဟက်ကိုကျွန်တော်တို့အဆပုံလို့ကတော့သူများရင်ကိုးနိုင်ငံနေနိုင်တော့ကျွန်တော်ကလက်လက်နိုင်ငံနေရပြည်နိုင်တော့တော့ကျွန်တော်တို့အဆပုံလို့မှသူများနဲ့တန်းတူလောက်ကြီးနိုင်အောင်နောက်တဲ့နေ့နဲ့ဆက်ဆိုဆိုတော့စာမဖတ်လို့တော့မရဘူးသာဖတ်မှာပဲအမှန်နဲ့အမှားကိုဆွဲချလို့ရတယ်။ဒါဆိုတော့လည်းအရေးကြီးတဲ့စာပေါ်တော့ခုပေါ်ကိုရွေးဖတ်ဖို့ရအချို့သူကဖတ်နေတော့ဘယ်လိုမှတော့တုတ်တက်လာမှာတော့မဖြစ်ဘူးပေါ့။နောက်စိတ်ကူးတွေပဲဖတ်ကြည့်ရဆိုတော့ဆိုတော့ကောင်းတဲ့စာတွေလည်းရွေးချဖို့လည်းချင်တယ်။ Okay ဟောပါတော့အခုကိုယ်တွေပြင်ပြင်တော့ပါခဲ့တဲ့ပြုဆောင်ခဲ့တဲ့ရှင်လိုတဲ့နေပေါ့နော်။အချို့ငယ်တွေကလည်းငယ်ဒီမို့မသိပါတော့ဘူးเนาะငယ်ဒီလိုသိရတဲ့သူရှိပါတယ်ဘာမှမသိဘူးဒီဘာလို့ကိုပြောရတဲ့ဟာကြီးပြီးတော့အများကြီးဟိုပို့ပြီးတော့စမ်းတက်နေတယ်လို့ဖြစ်ပါတယ်ပြီးတော့ဟိုဒီ nickname one ခုနကဘာသာမဟုတ်ဘူးဒီရဲ့အကောင့်ပြန်ပြန်ကောင်းပါတယ်ဒီ interrupt ပြောရတဲ့
ာလည်းကိုအားလုံးအတွေ့အကြုံတွေရှိတယ်။အရင်ကဟိုပညာရှိတယ်ပေါ့နော်။အဲ့တော့ကျွန်တော်အများကြီးဒီ program လေးကိုဒီပေါ့ဆက်တောက်လေးကိုကြည့်ပြီးတော့အရင်ဟို meter 1ကိုဖွင့်နေတယ်။ဒါပေမဲ့စစ်မှန်တဲ့1 table ကိုပို့ပြီးလား balance တွေပို့လို့လာတယ်လို့ပဲကျွန်တော်ထင်ပါတယ်။တော့ကျွန်တော်ပေါ့အဲငယ်ပြီမဲ့လေခဏဆိုရဲဟိုပြီးပြီးတဲ့လူဖြစ်တဲ့အများကြီးဖြစ်လာတယ်ထင်ပါတယ်။ကျွန်တော်ဒီလိုလေးကြည့်ပြီးအားလုံးကိုလို့ဆက်ပါမယ်။ဟဲ့ဒီမှာသူချင်တဲ့ငွေတွေအတွက်ပေါ့နော်သိနေရမယ်ဆိုလို့ရှိရင်တော့တို့ရဲ့လောကမှာလက်ရှိအဖြစ်တွေ့နေရတဲ့အခြေအနေတွေကကနေပြီးတော့အကြောင်းခံပြီးတော့သိနေပြီးဖြစ်တယ်။ဟောအဲ့ဒါတော့ဗာလေတော့တို့ရဲ့တက်လို့နေရာရဲ့ဝဲရာတွေတော့အများကြီးမထောက်နေတာပေါ့နော်။ဒါတွေအတိုင်းကြီးပဲငွေကြီးပါလေ။ဒီတော့ချင်းတယောက်ချင်းအနေနဲ့ဆိုလို့ရှိရင်လည်းဒီဝဲရာတဲ့လက်မှတ်စာကြီးကဒီတော့များများကြွလာတော့ဒါသင်္ကေတလက်မှတ်ပေါ့။ဟောအဲ့ဒါကတော့ဝဲရာကိုဆိုတာတော့ရောအရေးကြီးတယ်။